ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။နေဦးသတင်းများကဏ္ဍမှကျေဇူးလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့နေဦးသတင်းများကိုစင်စစ်မှတ်ပြကြည့်ချူနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလှုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ဒွေးကော်မဲ့လွန်လာတော့ခွေးတောင်စားကြီးနှစ်နှစ်အုပ်ချုပ်လိုက်တာကုံပါလီရောလာတဲ့ဦးသေးနိုင်မင်္ဂလာပါရှင်အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တယ်မို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါဦးရှင်23နှစ်တနင်္ဂနွေနေ့ညချမ်းချိန်ခါလေးပေါ့ပမာပြီမှာတော့အားလုံးမင်္ဂလာအပေါင်းနဲ့ပြည့်စုံနိုင်ကြပါစေလို့ဆုတောင်းပေးပါရခင်ဗျာအားလုံးမင်္ဂလာရှိတဲ့ညချမ်းလေးပါခင်ဗျာဒီမှာကတော့တနင်္ဂနွေမနေ့9:30မိနစ်ဆိုတော့ပမာဒီမှာကတော့9:00ထိုးတော့မှာပေါ့ဗျာ9:00ထိုးတော့မှာဆိုအချိန်ကြီးတော့ကြွားချက်တွေတော့ရှိပါတယ်အားလုံးကျမ်းမချမ်းသာလူရင်းစန္ဒတွေတစ်လုံးတစ်ဝိုက်ပြည့်စုံနိုင်ကြပါစေလို့ဆုတောင်းပေးပါရနိုင်ငံတွင်းမှာဘလို့မဘယ်နေရာမှာမှမိဘာအတွေးခွန်မရှိရဲ့ခွေတောင်စာကြီးနိုင်ငံကိုအုပ်ချုပ်နေတာကျွန်တော်နိုင်ငံအတွက်ဘာများအကျိုးထူးသွားတယ်လဲဘာများအကျိုးဆုတ်ယုတ်သွားတယ်လဲဆိုတဲ့အကြောင်းအရာတွေကပြည်သူလူထုတွေကသိပြီးပါပြီဒီနေ့လိုတက်လာတဲ့သတင်းတွေရ2000တန်ကိုရိုင်းနှိပ်ထုတ်ဖို့ဒီလကုန်မှာဖြန့်ဝေမယ်ဆိုတဲ့သတင်းပေါ့ဗျာအဲ့ဒါတွေကြတော့အဲ့ဒါတွေကတော့ဟိုဘယ်လိုပြောမလဲအထူး hot ဖြစ်နေတာပေါ့ဒီနေ့သတင်းတွေထဲမှာအဲ့တော့နိုင်ငံပေါ်မှာအုပ်ချုပ်တဲ့လူတယောက်ကနိုင်ငံရဲ့တိုးတက်မှုကိုလုံမှလားနိုင်ငံရဲ့ဆုပ်ယုပ်မှုကိုလုံမှလားဆိုတဲ့အတွေးခေါ်မျိုးစင်ကျင်တုံတရားမျိုးမရှိတဲ့လူတန်းစားတစ်ယောက်ကကျွန်တော်နိုင်ငံကိုဖြစ်စီရပျက်စီရပျက်စီကြောင်ဖြစ်အောင်ဖြစ်စီနေတဲ့သူတွေကိုကျွန်တော်တို့ဘာဖြစ်လို့လက်ခံနေဦးမှာလဲဘာဖြစ်လို့များကျွန်တော်တို့စောင့်ကြည့်နေကြအောင်မှာလဲဒီလိုတရိတ်ဆန်ကောင်ကြီးကိုအဲ့ဒါတွေကကျွန်တော်တို့ပြည်သူတွေအားလုံးစီးလုံးညီညွတ်ဖို့အတွက်အရန်အရေးကြီးပါတယ်ဒီနေ့ထိမြန်မာနိုင်ငံကို February 1, 2021ထဲကနေပြီးတော့စတင်ပြီးတော့မြန်မာနိုင်ငံကိုခြေဖြတ်လာခဲ့တာမြန်မာနိုင်ငံကိုဖျက်ဆီးလာခဲ့တာတိုင်းပြည်ရဲ့အာဏာကိုပြည်သူလူထုလက်ထဲကနေမတရားလုယူပြီးတော့နိုင်ငံကိုကောင်းစားအောင်နိုင်ငံကိုတိုးတက်အောင်ဒီကျွန်တော်တို့အရှိတောင်အာရှနိုင်ငံလေးထဲမှာကိုကကျွန်တော်တို့နိုင်ငံကိုတိုးတက်အောင်ပြုလုပ်မဲ့သူတွေကိုထောင်ထဲထောင်သွင်းအကျဉ်းချပြီးတော့မှနိုင်ငံကိုပျက်စီးရပျက်စီးကြောင်းပြုတ်လုနေတဲ့ပြုတ်လုခဲ့တဲ့မင်းအောင်လင်ဆိုတဲ့အကောင်ကြီးရဲ့လှုပ်ဆောင်ချက်တွေဒီနှစ်နှစ်ကျော်သုံးနှစ်ကာလအတွင်းမှာဘာတွေများတိုးတက်ခဲ့တယ်လဲဘာတွေများပြောင်းလဲမှုတွေလုပ်ခဲ့တယ်လဲနိုင်ငံတွင်းမှာရှိတဲ့ပြည်သူပြည်သားတွေကောင်းရကောင်းကျိုးဘာများလှုပ်ဆောင်ခဲ့တယ်လဲဆိုတာဒီနေ့အထိတစ်ခုမှချပြစရာမရှိသေးဘူးချပြစရာလည်းမရသေးဘူးပြည်သူတွေအနေနဲ့လည်းဘာမှမတွေ့ရသေးဘူးသူတို့လှုပ်ခဲ့တဲ့အကြောင်းအရာတွေထဲမှာသူတို့လှုပ်ချင်တဲ့အလုပ်ကိုသူတို့လှုပ်ချင်တာလှုပ်ပြီးတော့မြန်မာနိုင်ငံကြီးကိုဇောက်ထိုးမိုးမြော်ဖြစ်အောင်မြစ်ကြီးနားနဲ့ကော့တောင်းလိုအရာမျိုးကိုနေရာချင်းလဲပြီးမြန်မာနိုင်ငံမြန်မာပြည်မြေပုံကြီးကိုပြောင်းမြတ်ဖြစ်အောင်လှုပ်မယ်လူတန်းစားတရက်ဆိုတာကျွန်တော်တို့ဒီနေ့မြန်မာနိုင်ငံတွင်းမှာပြည်သူနေထိုင်နေကြတဲ့ပြည်သူလူထုတွေအားလုံးလည်းသိရှိပြီးလောက်ပါပြီအဲ့တော့ဒီလိုကောင်မျိုးကြီးကိုကျွန်တော်တို့မြန်မာနိုင်ငံမှာဆက်လက်ပြီးတော့အုပ်ချုပ်ခွင့်မရစေရအောင်ပြည်သူလူထုတွေတခဲနဲ့ပါဝင်တွန်းလှန်တိုက်တွန်းရမယ့်အချိန်ကာလကိုရောက်နေပြီမြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေရဲ့စားဝတ်နေရေးကျမ်းမာရေးအဖက်ဖက်ကအစလူနေမှုအဆင့်အတန်းထိအောင်နင်းပြဘဝရောက်အောင်ပြုတ်လုံနေတဲ့ဒီလိုမင်းအောင်လှန်ဆိုတဲ့အကောင်မျိုးကိုကျွန်တော်တို့ဖြုတ်ချရမယ့်အချိန်ကအလွန်ကြီးကပ်နေပြီအဲ့တော့ပြည်သူလူထုတွေလည်းပူပေါင်းပါဝင်ပေးနိုင်ကြဖို့ကိုလည်းဖိတ်ခေါ်တယ်
မြန်မာနိုင်ငံဒီမှာရှိတဲ့ပြည်သူတွေနေပြဘဝမရောက်အောင်ကျွန်တော်တို့ပြည်ပမှာရှိတဲ့လူတွေအားလုံးနဲ့စုစုစည်းစည်းနဲ့တတ်နိုင်သလောက်မိမိတက်ဆန်းတဲ့၍အဖက်ဖက်ကပါဝင်ပေးနိုင်ကြဖို့လေကျွန်တော်တို့ဒီနေရာနေဆက်လက်ပြီးတော့တောင်းဆိုနေကြအောင်ပါပဲတောင်းဆိုပါစေပြည်ပမှာနေပြီးတော့ပြည်တွင်းမှာရှိတဲ့ပြည်သူတွေဘဝစစ်ဖန်တဲ့အောက်မှာ ပြည်နဲ့ခံနေရတာကိုကျွန်တော်တို့တွေထိုင်ပြီးကြည့်နေရမယ်အချိန်မဟုတ်တော့ပါဘူးအားလုံးစီးလုံးညီညာပြီးတော့ပါဝင်နိုင်ကြဖို့ကိုအမြဲတမ်းကျွန်တော်တို့ဖိတ်ခေါ်ပြရစေဒီတော်လန်ရေးကြီးဘယ်တော့အောင်မြင်မှာလဲလို့မမေးနဲ့ဒီတော်လန်ရေးကြီးမအောင်မြင်မခြင်းကျွန်တော်တို့တိုက်နေရအောင်မှာဒီတော်လန်ရေးအောင်မြင်ဖို့ကိုပြည်သူတွေပါဝင်မှသာလင်ဒီတော်လန်ရေးအောင်မြင်မှာဒီနေ့မင်းအောင်လိုက်လောက်ရက်ကိ
ချေခံစစ်သားတွေမှာနေတတူဝအသက်တွေပေးနေရတယ်ကျွန်တော်တို့ပြည်သူတွေနေတတူဝစားဝတ်နေရတဲ့ခက်ခဲနေကြရပြီပြည်သူတွေဘဝကိုစာနာဖို့ဆိုလို့ရှင်ကျွန်တော်တို့ပြည်သူကိုပြည်သူကပဲပြန်ကူညီမှရပါဘယ်နိုင်ငံသားတိုင်းတစ်ပါးကမှကျွန်တော်တို့အကူအညီတောင်းအတ္တနာခံဖို့ကအခြေအနေမရှိပါဘူးကျွန်တော်တို့နိုင်ငံမှာကျွန်တော်တို့ပြည်သူတွေကိုကျွန်တော်တို့ပြည်သူတွေရဲ့ပြန်ကူညီရမှာဒါအဓိကကြတဲ့အချက်ပါနိုင်ငံတော်ကောင်းစားဖို့အတွက်ကျွန်တော်တို့နိုင်ငံတော်ကြီးတိုးတက်ဖို့အတွက်ဆိုလို့ရှင်ဒီလိုမင်းအောင်လိုင်းလိုမျိုးအောက်တန်းကြတဲ့လူသားစားတရက်မြမနိုင်ငံရေးမှာမရှိဖို့အလွန်အတန်မှအရေးကြီးပါတယ်ပြည်သူတွေဘဝပြည်သူတွေရဲ့စာနာမှုပေါ်မှာပြည်သူတွေကိုမစာနာနိုင်ဘဲနဲ့ပြည်သူတွေဒုက္ခရောက်အောင်အမြဲတမ်းစဉ်းစားနေတဲ့မင်းအောင်လှိုင်လို့လူဒန်းစားတရကျွန်တော်တို့နိုင်ငံမှာရှိဖို့မလိုအပ်ပါဘူးကျွန်တော်တို့နိုင်ငံကိုတိုးတက်ပြောင်းလဲအောင်နိုင်ငံကောင်းစားအောင်ပြုလုပ်မဲ့လူဒန်းစားတရတားလည်းကျွန်တော်တို့အလိုရှိတယ်အကယ်၍ဒီလို2000နံကိုထုတ်မဲ့အစားအော်ငါတို့ပြည်သူတွေဘလို့တိုးတက်အောင်ငါတို့ပြည်သူတွေစားဝတ်နေရေးအဆင်ပြေအောင်ငါတို့ပြည်သူတွေရဲ့စီးပွားရေးတွေကောင်းမွန်အောင်ဘလို့ကြံဆောင်ရမလဲဆိုတဲ့အတွေးခေါ်အစဉ်စားမျိုးကိုမရှိပဲ2000တန်ငွေဆက်ကူထုတ်လိုက်ခြင်းအပြင်မြန်မာနိုင်ငံတွင်းမှာရှိတဲ့စီးပွားရေးတွေဘလောက်ဆုတ်ယုတ်သွားမလဲကုန်စည်နှုန်းတွေဘလောက်တက်သွားမလဲမြန်မာပြည်သူလူထုတွေစားဝတ်နေရေးဘလောက်ခက်ခဲသွားမလဲဆိုတဲ့အတွေးခေါ်ယူမရှိပဲနဲ့ကျွန်တော်တို့မြန်မာနိုင်ငံတော်ကြီးကိုအုပ်ချုပ်ဖို့ဆိုတာဒီလိုလူဒန်းစားတရကျွန်တော်တို့မလိုအပ်ပါဘူးကဘာရရမှာစီးပွားရေးဒီလောက်ခက်ခဲနေတဲ့အချိန်မှာဒီလိုငွေဆက်ကူမျိုးကိုအကန့်အသတ်နဲ့ထုတ်လိုက်ခြင်းဟာမြန်မာနိုင်ငံရဲ့ကုန်စည်နှုန်းတက်သွားအောင်ဆောင်ရွက်လိုက်ခြင်းပဲလို့ပဲသတ်မှတ်လို့ရပါတယ်စီးပွားရေးလုပ်ငန်းရှင်တွေအနေနဲ့လဲသူတို့ကိုအပြစ်ပြောလို့မရပါဘူးကျွန်တော်တို့တချို့တွေကစီဝိုင်းလုပ်ငန်းရှင်တွေကိုအပြစ်ပြောနေကြတယ်2000နံကမထွက်သေးဘူးကုန်စည်နှုန်းတွေတက်နေပြီကုန်စည်နှုန်းတွေဘာလို့တက်ရတယ်လဲဆိုတဲ့အကြောင်းအရာတွေဟုတ်တယ်စီဝိုင်းလုပ်ငန်းရှင်တွေအနေနဲ့လဲကုန်စည်နှုန်းသူတို့ကဏ္ဍမှာသူတို့သိတယ်ဒီလိုငွေကြေးဖောင်းပွားမှုဖြစ်လာပြီဆိုလို့ရှင်နိုင်ငံတစ်နိုင်ငံရဲ့စီဝိုင်းရအင်မတန်ကျဆင်းပါပါကုန်စည်နှုန်းတွေအလွန်တက်ပါပါဒါတဘာဝပါပဲဘယ်နိုင်ငံမှာပဲကြည့်ကြည့်ပါဒါတဘာဝပါပဲစီးပွားရေးလုပ်ငန်းရှင်တွေအနေနဲ့လဲဒီနေ့ဒီပစ္စည်းကိုတထောင်နဲ့ရောင်းလိုက်ရပြီဆိုလို့ရှိရင်ဒီစီးပွားရေးရိုက်ခတ်မှုကြောင့်ကုန်စည်နှုန်းမြင့်တက်မှုကြောင့်သူတို့ပြန်ဝင်တဲ့အချိန်မှာ1500နဲ့ပေးဝယ်ရမှာအေကံမုတ်ချမလွဲပါဒါကဘာဖြစ်လို့လဲတိုင်းပြည်ကိုအုပ်ချုပ်နေတဲ့တိုင်းပြည်ကိုဖျက်ဆီးနေတဲ့တိုင်းပြည်ပေါ်မှာတစ္ဆာမရှိတဲ့နိုင်ငံတော်ကိုချစ်မြတ်နိုးတဲ့စိတ်မရှိပဲ၎င်းတို့ရဲ့မိသားစုကျန်းမာရေးအတွက်မိသားစုချမ်းသာရေးအတွက်ပဲဥတီရှေရှုတဲ့လူဒန်းစားတရကျွန်တော်တို့နိုင်ငံမှာရှိနေတဲ့အတွက်ကျွန်တော်ပြည်တွင်းမှာရှိတဲ့ကုန်စည်နှုန်းတွေတက်တာကမဆန်းဘူးပြည်သူတွေနင်းပြဘဝရောက်တာမဆန်းဘူးအဲ့တော့အဲ့လိုတွေမဖြစ်ရအောင်ကျွန်တော်တို့တွေဒီလိုလူဒန်းစားတရကိုကျွန်တော်တို့အမြန်ဖြုတ်ချမှာဖြစ်မှာကြာလေကျွန်တော်တို့ပြည်သူတွေနေ့တစ်ထက်နေ့မြုပ်တဲ့မြုပ်ရမယ့်အခြေအနေကိုရောက်ရလိမ့်မယ်အဲ့တော့ကျွန်တော်တို့ပြည်သူတွေအားလုံးစီးလုံးဖို့ညီညွတ်ဖို့
နိုင်ငံတော်ကြီးကိုဒီလိုမိစ္ဆာဒိဋ္ဌိမရောက်နိုင်လို့လက်ထဲကနေပြန်ရနိုင်ဖို့အတွက်အားလုံးပူးပေါင်းကာကွယ်နိုင်ကြဖို့အလွန်အင်မတန်မှအရန်ရည်ကြီးတဲ့အချိန်မှာကျွန်တော်တို့စီလုံးမှုရှိရမယ်ကျွန်တော်တို့ညီညွတ်မှုရှိရမယ်အရာရာဒါဒိုင်အတွက်ပေးဆပ်မှုတွေရှိခဲ့ပြီးတဲ့နောက်မှာအဲ့ဒီပေးဆပ်မှုတွေကိုကျွန်တော်တို့လစ်လို့ရှုလို့မရပါဘူး အပိစံမှုတွေအတွက်ကျွန်တော်တို့မှတန်ဖိုးရှိတဲ့အရာတွေကိုပြန်လည်ပြီးတော့ရယူရမှာပါဒီချက်ဒီအချိန်ကြာလာတာနဲ့အမျှနိုင်ငံတွင်းမှာရှိတဲ့ပြည်သူတွေရဲ့ဘဝကအင်ပတန်နေ့တစ်ထက်နေ့ရမယ့်အခြေအနေမျိုးကိုကျွန်တော်တို့အမြန်ကဲတင်မှရမယ်အခြေအနေမျိုးမှာအားလုံးပါဝင်ပတ်သက်ဖို့အားလုံးစဉ်းစားနိုင်ကြဖို့အရန်အရေးကြီးပါတယ်ဒီလိုအခြေအနေမျိုးမှာ ကျွန်တော်တို့ဒီနိုင်ငံသားမှာရောက်နေတဲ့ပြည်သူတွေဂျားတဲ့ကိုစစ်ကောင်စီကခန့်အပ်ထားတဲ့မြန်မာတန်ရုံကစစ်တံမှုတွေအတိုင်းအဝိုင်းတွေရအရှိုးရှုံနဲ့စိတ်ဝင်နေကြတာကျွန်တော်တို့မြင်တွေ့ရတယ်ပြည်သူတွေဂျားတဲ့ကိုနေအမျိုးမျိုးနဲ့သွေးခွဲနေကြတာပြည်သူတွေပြည်ပမှာလှုပ်ဆောင်ခွင့်မရအောင်နေရာတကာကနေပြီးတော့ကျွန်တော်တို့ပြည်သူတွေဂျားတဲ့ကိုစိတ်ဝင်ပြီး အချင်းချင်းသွေးခွဲအောင်လုပ်နေကြတာတွေကနေရာအနှံ့မှာရှိရဲ့ကျွန်တော်တို့အဲ့ဒါကိုပြပရောက်ပြည်သူတွေအထူးတတိရှိဖို့လိုတယ်အထူးတတိထားဖို့လဲလိုအပ်ပါတယ်ပြည်သူတွေကြားတဲ့ကိုဒီလိုစိတ်ဝင်မှုတွေကကျွန်တော်ပြပမှာရောက်နေတဲ့ပြည်သူတွေရဲ့ကိုကြီးထောက်ပံ့မှုတွေကိုပြက်ပြားသွားအောင်ကျွန်တော်ပြပမှာရောက်နေတဲ့ပြည်သူတွေရဲ့နိုင်ငံပေါ်မှာထားတဲ့မျိုးချစ်စိတ်တွေကိုပျောက်ပြယ်သွားအောင်နိုင်
ဒီကောင်းနေစိုးမိုးပြီးတော့လုံနေတဲ့ဆိုတာပြပရောက်မြန်မာတွေအနေနဲ့လဲအတိတရားလေးနဲ့တတိရှိကြဖို့အရန်ရေးကြည့်ရဲ့အဲ့တော့ပြည်သူနဲ့ပြပတဟာစာရာဖြစ်ဖို့ကျွန်တော်တို့ပြည်သူတွေအရန်ရေးကြည့်ပါတယ်ပြည်သူတွေအနေနဲ့ဒီနေ့လိုအခြေအနေမျိုးမြင်ရတွေ့ရတာတွေအတွက်ကျွန်တော်တို့ဘယ်လိုမှခံစားလို့ကိုမရတာကုန်စည်နှုံးတွေတက်ဖို့ကိုတားဆီးနိုင်ဖို့အတွက် ဒီလိုမျိုးမိစ္ဆာဒိဋ္ဌိမရောက်နိုင်လို့ကောင်မျိုးတွေကိုကျွန်တော်တို့ဖြုတ်ချနိုင်ဖို့ကအရေးကြီးဆုံးနံပါတ်၁ပါပဲအဲ့တော့ပြည်သူတွေအားလုံးတတိဝရိယနဲ့နေထိုင်ပေးကြပါမကြခင်ကြားရောက်လာမဲ့အခြေအနေတွေမှာအားလုံးတတိနဲ့နေထိုင်ပေးကြဖို့အရန်အရေးကြီးပါပြီပြည်သူတွေအတွက်တိုက်ပွဲဝင်နေတဲ့ PDF တွေရလှုပ်ရှားမှုတွေကိုတတိနဲ့အတန်လုံလုံနဲ့နေပေးကြပါလို့လဲဒီနေရာနဲ့ဆုတောင်းပြရစေတောင်းဆိုပြရစေပြည်သူတွေညင်ညွတ်မှသာလင်ပြည်သူတွေအတိတရားရှိမှသာလင်ကျွန်တော်တို့အားကိုးနေတဲ့ PDF တွေရလှုပ်ရှားမှုကလွတ်လွတ်လပ်လပ်လှုပ်ရှားနိုင်မှာပါပြည်သူတွေအထူးတတိရှိပေးပါဒီနေ့လိုတိုက်ပိစက်နေရတာအောက်ခြေစစ်သားတွေပါ မင်းအောင်လိုင်တို့လို့လူမျိုးတွေရပိုတွေထုနေကြပြီဗျာမင်းအောင်လိုင်တို့လို့လူမျိုးတွေဘလို့ပဲဖြစ်ဖြစ်တုတ်ကြသွားဖို့အရေးကိုကျွန်တော်တို့တွေစုစည်းဖို့စီလုံးဖို့အရန်ရေးကြီးပါတယ်နိုင်ငံတော်အတွက်အရန်ရေးကြီးနေတဲ့အချိန်မှာပြည်သူလူထုတွေတယောက်နဲ့တယောက်လက်ချင်းတွဲနိုင်ဖို့အရန်ရေးကြီးပါတယ်အခုဆိုလို့ရှိရင်တွေ့ပါတယ် အညာဒေသကနေပြီးတော့သူတို့ခေါ်ရပါလေဘလူးစစ်ကြောင်းလားဘလူးစစ်ကြောင်းကရင်နီဘက်ကိုပို့တယ်ကရင်နီဘက်ကိုဘလူးစစ်ကြောင်းပို့တဲ့အချိန်မှာအညာမှာပြူစောတိတွေဘလို့အဖြုတ်ခံနေရလဲဘလို့မျိုးခံစားနေရလဲဆိုတာအားလုံးပြည်သူတွေသိပြီးပါပြီဒီလိုပါပဲဒီကောင်ကြီးစစ်တပ်မှာလက်တီးတွေတူရဲ့တပ်မှာတပ်အင်အားနည်းနေပါပြီကျွန်တော်တို့ပြည်သူတွေရဲ့တော်လှန်ရေးတပ်ဖွဲ့တွေရဲ့အင်အားတွေကတနည်းတခြားများတဲ့
တွေမျက်ဝါးထင်းနေမြင်နေရပါပြီ။အဲ့တော့ပြည်သူတွေအနေနဲ့လိုက်နာရမယ့်စီကံချက်တွေတတိရှိရမယ့်အချက်တွေဆောင်ရံရှောင်ရံလေးတွေကို PDF တွေရဲ့ပြည်သူတော်လှန်ရေးသမားတွေထုတ်ပြန်ထားတဲ့စီကံချက်တွေကိုလိုက်နာပေးနိုင်ကြဖို့အရန်ရေးကြည့်ပါတယ်။ဒီနေရာမှာကျွန်တော်တို့ပြည်သူတွေအနေနဲ့လည်းတချို့တွေပြောနေကြသလိုပေါ့ခင်ဗျားတို့လူကြီးတွေဘာတွေလှုပ်လှုပ်နိုင်လို့လဲခင်ဗျားတို့လူကြီးရဲ့ဘယ်နေရာမှာအတုံးကြလို့တလဲကျွန်တော်တို့လူငယ်တွေရဲ့လောက်ရက်တွေကိုခင်ဗျားတို့စောင့်ကြည့်နေကြပါဆိုတဲ့စကားမျိုးတွေနောက်ထပ်ကျွန်တော်တို့မကြားချင်တော့ပါဘူးလူကြီးနဲ့လူငယ်
ตาซาดาผิดมาดิตอลันยีอ่ะอ่อมเย็นมาว่ะลูกยีลุงเนี่ยคั่วช้านี่ตะล้วยไอ้ลูกอตวยล้วยไส้วินเนี่ยตะล้วยดิตอลันยีมาอันดอกเสร็จดิผิดเนี่ยออกมาลูกยีอ่ะลูกยีอลุลุเตลุงเนี่ยลุงเนี่ยอลุลุบ่ะลูกยีลุงเนี่ยคั่วช้าได้สกาล้วยไลน์หมดตัดพี่တော့ไม่เปล่าอ่ะไม่เฉยหมดတော့จนเราชิดเสร็จชิดเจเนเรชั่นนี่เจนลีนี่สิบาเลย အတုံးမကြတဲ့လူမျိုးသားလူတန်းစားတွေရှိပါတယ်။ဒါပေမဲ့အတုံးကြတဲ့လူတန်းစားတွေကမ္ဘာနိုင်ငံအသီးသီးမှာဒီနေ့ရက်တည်နေပါတယ်။ကျွန်တော်တို့မြန်မာနိုင်ငံတွင်မှာပြည်သူတွေဘဝစစ်ဖက်နှောင့်စစ်ဖက်နှောင့်အောက်ကိုမရောက်ဖို့ကျွန်တော်တို့နိုင်ငံပြင်ပမှာနိုင်ငံကမ္ဘာနိုင်ငံအသီးသီးမှာရက်တည်နေကြတဲ့ရှင်းဆက်ရှိမျိုးဆက်တွေများစွာရှိပါတယ်။ဒီလိုလူတွေကိုခမည်းတော်တွေမစော်ကားကြပါနဲ့။မင်
ားမှငါလူငယ်ပဲဆိုပြီးတော့တွေးမခွဲပါနဲ့ဒီတော်လန်ရေးမှာ88ကကျွန်တော်တို့ကိုကြားကန်ပြီးတော့ထောက်ပံ့ကူညီပေးတဲ့အဖွဲ့အစည်းတွေမရှိခဲ့လို့လူတန်းစားအရက်တွေမရှိခဲ့လို့88ကတလအတွင်းမှာကြဆုံးခဲ့ရတာဒီနေ့မှာအဲ့လိုမဟုတ်တော့ဘူးအဲ့ဒီတင်ကန်းစားတွေကိုယူပြီးတော့88 generation တွေအကုန်လုံးကငါတို့နိုင်ငံကိုငါတို့ကယ်တင်ရမယ်ဆိုတဲ့အသည့်စိတ်နဲ့နှစ်ဖူးကချွေခြေမှကြတဲ့အထိအလုံးလုံးပြီးတော့ဒီတော်လန်ရေးကိုအနောက်ကနေကြားကန်ပေးနေတာဒီတော်လန်ရေးကိုအနောက်ကနေပံ့ပိုးကူညီပေးနေတာ88 generation တွေပါအဲ့ဒါကိုမင်းတို့လူငယ်တွေမင်းတို့လူကြီးတွေခမားတို့လူကြီးတွေဘာအတုံးကြလို့လဲဆိုလို့ပြောနေတဲ့လူဒန်းစားတရားကိုကျွန်တော်ရည်ညွှန်းပြောဆိုခြင်းဖြစ်တယ်။အဲ့ဒီလူဒန်းစားတရားအသိရှိပါ။ကျွန်တော်တို့နိုင်ငံဒီတော်လန်ရေး2021ဖေဖော်ဝါရီတရားနေ့ကစလို့အနောက်ကနေကြားကန်ပြီးတော့ပံ့ပိုးကူညီပေးနေတာ88 generation တွေပါ။အသက်အရွယ်အပိုင်းခြားရလူငယ်တွေနဲ့ဒီဒန်းတူတိုက်ပွဲမဝင်နိုင်လို့တိုက်ပွဲဝင်မှုအခြေအနေတွေမပေးနိုင်လို့မတိုက်ခိုက်နိုင်လို့မရရတာရောက်ရှိရနေရကနေပြီးတော့ရအောင်ကူညီပါမယ်ဆိုရင်အသိစိတ်နဲ့လူတိုင်းဟာရှိလို့အဲ့ဒီ88 generation တွေကနောက်ကနေပြီးတော့ကြားကန်ပေးထားတာပါဒါကိုဒီလိုအချိန်မှာတွေးခွဲစကားတွေဘယ်တော့မှထပ်မပြောကြပါနဲ့အဲ့လိုအလုပ်တွေကိုလုပ်နေတာကတကယ်တမ်းကျတော့စစ်ကောင်စီဘက်ကလွှတ်ထားတဲ့ဘောမတွေပါဒီဘောမတွေရဲ့ဂျားတွေကိုကျွန်တော်တို့လူငယ်တွေအတိတ်တည်းနဲ့ရှိပြီးတော့သူတို့ရဲ့လက်ကော့ထဲကိုမဝင်သွားဖို့ကိုအရန်အရေးကြီးပါတယ်ကျွန်တော်တို့မြင်နေရတယ်ကျွန်တော်တို့တွေ့နေရတယ်ကျွန်တော်တို့ကြားနေရတယ်ဘောမတွေရဲ့အကောင့်တူတွေနဲ့ရောက်လာတဲ့လက်ကော့ထဲကိုဝင်သွားကြတဲ့လူငယ်တွေပြန်လဲပြင်ဆင်ပေးကြပါမိမိကိုအတိတ်တရားရှိပေးကြပါငါဘာလုပ်နေလဲငါဘာလုပ်ရမလဲဆိုရအတိတ်တရားလေးရှိပြီးမှသာလေကျွန်တော်တို့လူကြီးတွေကိုစော်ကားကြတယ်လို့စော်ကားပါအတိတ်တရားမရှိဘဲနဲ့လူကြီးတွေလောက်ရက်တွေကိုမစော်ကားကြပါနဲ့အဒီမြာလေးတောင်းဆိုပြရစီဘာဖြစ်လို့လဲကျွန်တော်တော်လိုင်းအရန်ရေးကြီးရဲ့အချိန်ရောက်နေပြီပြည်သူတွေဒီလောက်နင်းပြဘဝစစ်ကြုံရဲ့နင်းပြဘဝကိုရောက်နေတဲ့အချိန်မှာကျွန်တော်တို့ပြည်သူတွေတွေးစည်းဖို့ကျွန်တော်တို့ပြည်သူတွေညီညွတ်ဖို့အရန်အရေးကြီးပါလေဒါကိုပြည်သူတွေနားလည်ပေးပါဒါကိုလိုင်းဝန်ကတက်ပြောနေတဲ့စပီကာတွေနားလည်ပေးပါတချို့တွေနားမလည်ဘဲနဲ့တွေးခွဲအောင်တွေးခွဲနေကြတဲ့လူတွေအတိတ်တရားတွေရှိပေးကြပါငါရဲ့လောက်ရကဘယ်နေရာကိုရောက်သွားတယ်လဲဆိုတာပြန်ပြီးတော့စဉ်းစားပါအဲ့တော့ပြည်သူတွေညီညွတ်ဖို့ပြည်သူတွေဒီတိုက်ပွဲမှာပါဝင်နိုင်ဖို့ကျွန်တော်တို့နိုင်ငံကိုလက်ရှိပြည်သူအာဏာကိုလူယူသွားတဲ့မိစ္ဆာစစ်ခွေးတတိုင်မင်းအောင်လှိုင်နဲ့အုပ်စုကိုပြုတ်ချနိုင်ဖို့ကျွန်တော်တို့ပြည်သူတွေညီညွတ်ဖို့အရန်ရေးကြီးပါတယ်။135မျိုးသောပြည်သူတွေစစ်ကြုံဘွားကလွတ်မြောက်ဖို့အတွက်တိုက်ပွဲဝင်နေပေးနေကြတဲ့အရာဟိုတွေ PDF တွေ Local PDF တွေကဘာရရကထောက်ပံ့ကူညီနေကြတဲ့ပြည်သူတွေအားလုံးကိုအလွန်ရိုသေလေးစွာစွာဂုဏ်ပြုအပ်ပါတယ်ဒီနေရာနေပြီးတော့ကျွန်တော်နိုင်ငံမှာစစ်မှန်တဲ့ Federal Democracy ပြည်ထောင်စုကြီးရရှိဖို့အတွက်ပြည်သူအာဏာပြည်သူလက်ထဲကို
စစ်ခွေးတတိုင်မင်းအောင်လိုင်းလက်ထဲကပြန်ယူနိုင်ဖို့ပြန်ရနိုင်ဖို့ကျွန်တော်တို့ဆက်လက်ပြီးတော့စူးစမ်းကြအောင်ပါဆက်လက်ပြီးတော့စူးစမ်းစဲပါအဲ့တော့ပြည်တွင်းမှာရှိတဲ့ပြည်သူတွေအနေနဲ့ဘာမှစိတ်ဓာတ်ကျစရာမလိုသလိုဖြစ်လာမဲ့ဒုက္ခကိုဖြစ်လာသမျှကိုကျွန်တော်တို့ပူပေါင်းရှင်တွဲပြီးတော့တိုက်ထုတ်ကြပါစို့ကျွန်တော်တို့မှာအင်အားတွေရှိပါတယ်ကျွန်တော်တို့မှာအသိဉာဏ်တွေရှိပါတယ်ကျွန်တော်တို့မှာစွမ်းရည်တွေရှိပါသေးတယ်အဲ့ဒါတွေအားလုံးပူပေါင်းပြီးတော့မင်းအောင်လဲစစ်မိတ်ဆာအုပ်စုကိုခွေးတတိုက်ကိုကျွန်တော်တို့လက်ရှိနေရာခိုင်းတော့ဖြုတ်ချနိုင်ဖို့အတွက်အားလုံးပူပေါင်းပါဝင်နိုင်ကြဖို့ဖိတ်ခေါ်ပါတယ်ပြည်သူတွေအားလုံးလူဝင်ဆန္ဒတလုံးတဝါပြည့်စုံပြီးတော့ကျမ်းမာချမ်းသာမိမိဖြစ်ချင်တဲ့ဆန္ဒဘဝနဲ့ထပ်တူကြနိုင်ကြဖို့ဆုတောင်းပေးပါတယ်ပြည်သူတွေကျမ်းမာရေးဂယူဆိုင်ကြပါအရာရာတိုင်းမှာနေရာတိုင်းမှာအချိန်တိုင်းမှာတတိဝရိယလေးတွေရှိပေးကြပါအဲ့တော့ကျွန်တော်ပြောချင်တယ်ပြည်သူတွေအရန်တတိရှိဖို့အရန်ရေးကြီးတဲ့အချိန်ရောက်ပြီအားလုံးတတိဝရိယနဲ့စစ်ခွေးရည်နဲ့ဝေးတဲ့နေရာမှာရက်တည်ပေးကြပါနေထိုင်ပေးကြပါတတိဝရိယရှိပေးကြအောင်လို့ထပ်လောင်းပြီးတော့နှိုးဆော်ပြစေအားလုံးကျမ်းမာချမ်းသာလူဝင်ဆန္ဒတွေပြည့်စုံပြီးတော့မိမိလိုချင်တဲ့အရာကိုရရှိနိုင်ကြပါသလိုဆုတောင်းပေးကျွန်တော် live ကိုကျွန်တော်ဒီနေ့အဆုံးသတ်ခွင့်ပေးပါအားလုံး peace